ဟုတ်ကဲ့ပါဒါဆိုရင်ဒီကိုကန္နာဒီခလေးရဲ့ជីထွားမှုအတွက်ကိုအားပေးဖို့အာဟာရတွေပေးဖို့အတွက်ချင်း ဖြစ်လာတာပါအဲ့တော့အဲ့အချင်းကနေဘာတွေထွက်လဲဆိုလို့ရှိရင်အဲ့မှာဟော်မုန်းတက်တွေထွက်တယ်ပေါ့အဲ့ဒီဟော်မုန်းဒီတကယ်တမ်းပြောလို့ရှိရင်တော့တတိယဒီမျက်ရည်အတွက်ကိုဦးစားပေးပြီးထွက်လာတဲ့ဟော်မုန်းတွေပါဒါပေမဲ့အဲ့ဒီဟော်မုန်းတွေရဲ့တစ်ဖက်ကဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီဟော်မုန်းတွေကြောင့် insulin ကိုကန်အားများလာတယ်ပေါ့အင်ဆူလင်ကိုကန်အားဆိုတာဘာလဲလို့ဆရာမတို့တစ်ဖက်ကမေးလို့ရှိရင်တော့အင်ဆူလင်ကငကိုယ်တုံးကဆယ်လုံးလောက်ရှိမှာအလုံးလုံးလို့ရတယ်ဆိုရင်အခုချိန်နေမှာတော့အလုံးတရာလောက်ရှိမှာအလုံးလုံးလို့ရတဲ့သဘောပါဆိုလိုတာပို့ပြီးတော့အင်ဆူလင်လိုလာတယ်အဲ့တော့အင်ဆူလင်လိုလာတဲ့အချိန်မှာဒီဘက်ကလည်းဘာလုံးလို့ရဘာဖြစ်လာရလဲဆိုလို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်ကနေအင
PS လို့ခေါ်တဲ့အင်ကားနေပြီးတော့ပို့ပြီးတော့အလုံးလုံးရတယ်ပေါ့နော်အဲ့လိုမျိုးအလုံးမလုံးနိုင်ဘူးအင်ဆူလင်ကိုပို့ပြီးတော့မထုတ်နိုင်ဘူးဆိုလို့ရှိရင်ဒီအမိမှာကိုယ်အင်ဆောင်သွေးကျိုးဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်ကိုယ်ဆောင်သွေးကြိုကပေါ့နော်ဘလောက်များအဖြစ်များနေလို့ဆံမတို့တွေကဒီအကြောင်းကိုဥစားပေးပြီးပြောရတာလဲလို့မေးလို့ရှိရင်တကဘာလုံးတိုင်းတာနဲ့ကြည့်လို့ရှိရင်ကိုယ်ဆောင်မျိုးသမီးတရာမှာ16ယောက်ကနေ18ယောက်အထိရှိပါတယ်ကိုယ်ဆောင်သွေးကြိုဖြစ်ပါတယ်ဆံမတို့မြန်မာပြည်မှာဆိုလို့ရှိရင်တော့တရာမှာ2ယောက်ခွဲရနေ32ယောက်33ယောက်လောက်အထိဖြစ်ပါတယ်အဲ့တော့ဆံမတို့မြန်မာပြည်မှာကြတော့ဘယ်လိုဖြစ်လို့လို2ယောက်ခွဲလောက်ကနေပြီးတော့32ယောက်ဒီဖြစ်တာလေလို့မေးလို့ရှင်တော့ဒါဆံမတို့လေးလာချက်တွေပေါ်မှာမူတည်တာပေါ့เนาะအားလုံးသောအမျိုးသမီးတွေပေါ်မှာကြည်ပြီးလေးလာတာလားကိုဝင်ဆောင်သွေးစုအဖြစ်များတဲ့မျိုးသမီးတွေကိုလေးလာတာလားပေါ်မှာမူတည်ပါတယ်အဲ့တော့ကိုဝင်ဆောင်သွေးစုအဖြစ်များတဲ့အမျိုးသမီးတွေမှာလေးလာလို့ရှိရင်ပို့ပြီးတွေ့ရမှာဖြစ်ပါတယ်အဲ့တော့ရှေ့တောင်အာရှတိုင်းပြည်တွေဆံမတို့ပါဝင်အိန္ဒိယတွေဘင်္ဂလားဒေ့ရှ်တွေဒီလိုမျိုးနိုင်ငံတွေမှာပို့ပြီးတော့ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်သူတွေမှာဖြစ်နိုင်လဲဆိုရင်တော့နံပါတ်1ကတော့ကိုယ်လေးချိန်များတဲ့သူတွေပေါ့နော်အဲ့တော့ကိုယ်လေးချိန်ညွန်ကိန်း30နဲ့အထက်ရှိတဲ့သူတွေအော်ကိုယ်လေးချိန်ညွန်ကိန်းဆိုတာဘာနဲ့တိုင်းလဲဆိုလို့ရှိရင်ကျမတို့ရဲ့ကိုယ်ပေါ့အလေးချိန်ကိုကီလိုဂရမ်နဲ့တိုင်းမယ်အရက်ကိုမီတာနဲ့တိုင်းမယ်ပြီးလို့ရှိရင်အလေးချိန်ကီလိုဂရမ်ကိုတီးပြီးတော့အရက်ရဲ့မီတာစကွဲနဲ့စားလိုက်လို့ရှိရင်ကိုယ်လေးချိန်ညွန်ကိန်းကိုရပါတယ်တနည်းအားဖြင့်ကိုယ်လေးချိန်သိသိစားလို့လည်းပြောပါတယ်အဲ့တော့ကျမတို့တမတ်ချက်က30နဲ့အထက်ဆိုလို့ရှိရင်ဝတယ်လို့ပြောပါတယ်အဲ့တော့ဒီလူတွေမှာဒီကိုယ်ဆောင်သွေးစုရှိလာနိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဟောနောက်တစ်ခါကျတော့အရင်တော့ပေါ့နော်ကလေးကိုယ်ဆောင်ချိန်မှာကလေးကြီးကြီးတွေဝေးခဲ့ပြီးတဲ့သူတွေအဲ့တော့ကလေးကြီးကြီးတွေဆိုတာကကလေးကိုပေါင်အထက်ကြီးတဲ့ကလေးတွေမွေးတဲ့ဝေးခဲ့ပြီးတဲ့မိခင်တွေနောက်ကိုယ့်ရဲ့မိဘမျိုးရိုးပေါ့မိဘမောင်နှမသားချင်းတွေမှာသွေးစုရှိတဲ့သူတွေနောက်တစ်ခုကသွေးချုံယောဂအဖြစ်များသောလူမျိုးသွေးချုံယောဂအဖြစ်များသောလူမျိုးဆိုတာကကျမတို့ဗမာတိုင်းမှာဆိုရင်ကချင်ကယားကရင်ချင်းမှာညာရှိတဲ့အထဲတွေကဖြစ်တဲ့အများစုလူမျိုးတွေကတော့ Indians တွေမှာပို့ပြီးတော့ဖြစ်တာကိုတွေ့ရပါတယ်ဆိုတော့ဒီလူတွေမှာကိုဝင်ဆောင်သွေးချုံဖြစ်များနိုင်ပါတယ် Sifam Caring for Wellbeing